ไรเลยไม่ยาเลยมิงลาวาตากูตุ้ยบิเลยไอ้บาลาเบียวนะแล้วแต่ประมาณอุซง first time ดีบ่ทีนี้มิมาจนจ๋ามิมาดิยูนิเวอร์สเมมาสั่นจนจ๋าบ่เนาะแน่ๆบ่ว่าเปาะเลยเอ้ยเลยมิมาสั่นบ่ซันโดอะยังอะยังน้องอ่ะเลยยังกงลาลูกชื่อเนี่ยงงๆน้องอ่ะโหอ่ะ9ตัน10ตันแล้วบ่ยังกงลาลูกชื่อยูนิเวอร์สสั่นซะซันโดงงๆเด้อแหละตุ้ยอ่ะเด้အော်လေအခုကြာပါအော်လေရရမယ်လို့မထင်ရဘူးပေါ့နော်အခုတော့ဒီချင်းကြီးမှာရရဆိုအရင်ပျော်တယ်ကိုတိုင်းလည်းဝယ်တော့မယ်ဝယ်တော့မှာဝယ်တတ်တော့မှာယူနီဘာစီလက်ဆောင်ဝယ်ပြီးမယ်လက်ဆောင်ဝယ်ပြီးကိုကိုတို့လက်ဆောင်ဝယ်ပြီးမယ်ဆီတောင်းအောင်ပါလေယောက်ျားလေးစီက main key ကတို့ရပတ်စံနဲ့ပတ်စံစိတ်မဝယ်တော့ဟမ်ပတ်စံနဲ့ပတ်စံနဲ့ပါလူချင်းလဲမဟုတ်လေယောက်ျားလေးလူချင်းမဲ့ဟာလေးဓမ္မဝယ်ပြီးမှာဟုတ်တယ်အော်လေအော်လေအော်လေဟုတ်ဟုတ်ပြောပါကျွန်တော်ပြောရမယ်ဆိုရင်တော့ယူနီဘာစီကျောင်းကျန်ရိုက်တယ်ပေါ့นี่ซะเนี่ยใจเลยเราก็ยินเนี่ยแหละไม่ต้วยไม่ฉิหลาวเนาะแต่คราวมาตาปฐมาอุซมเลยแต่ไปส่งหน้าส่งปูเลยมอเลยมาแต่คราวมาส่งเลยตูเราลาต้วยเลยลักษณะเลยไปเนาะลักษณะเลยลาไปไอ้ตัวเสียจีลักษณะบาไปเลยสุดเนาะไอ้ตัวว่าโลชั่นเลยสกินแคร์เลยอ้าวผิวลาพี่ชูลาเลยผิวลาเลยปุ๊บปั่นโบไปไอ้ตัวลาเลยตูอ่ะก้าวมาเลยก้าวเนี่ยนี่ซะก้าวเนี่ยบาก้าวอ่ะเลยโหลาลาปิสิไปเลยบอกดาเลยเออဟုတ်တယ်ဒီก้าวเนเน่ဟိုอ่ะပါကျွန်တော်ဒီဝါနဲ့ပြောမယ်ဆိုနည်းနည်းပြုတ်တယ်ရေးရတယ်ရေးရဆိုတော့နေဆန်းဒီထဲမှာထွက်လာမှာပဲကြည့်တော့ကျွန်တော်ပြပြလိုက်ဇလန်းပေါ်သွားမှာเนาะဒါပေမဲ့နေဆန်းဒီထဲမှာတော့ချော်တယ်ဒါပေမဲ့ကျွန်တော်မျက်လုံးထဲမှာနေဆန်းချော်တယ်တောင်းပေါ်တိုင်းမျက်နှာမှာမချော်ရဲအဲ့လိုပုံစံဒါပေမဲ့သူက VR ဖြစ်စေတဲ့ဇလန်းလေးမျိုးပေါ့ဟုတ် script ပေါ်မှာလားအကိုပဲဆရာကြီးပဲပြောပြတာဆရာကြီးပါဟုတ်တော့အကိုအဲ script ကတော့ကျွန်တော်ရေးတာရေးတာဆိုတော့ဒီလွန်ခဲ့တဲ့3လလောက်ထဲရေးတာဒီဟာ universe ရဲ့ကျွန်တော်ရေးမှပြောတယ်ရအဲ့ဆို universe ရဲ့မြန်မာနေရတယ်ကျွန်တော်တို့ဒီလိုတဲ့အခါကျမှလည်းသူကကျွန်တော်တို့လက်ဆောင်နေပေးတယ်နောက်ပြီး quality လည်း universe ကကောင်းတယ်နောက်ပြီးဈေးနှုန်းလည်းချိုသာဆိုတော့ကျွန်တော်တို့ကကျွန်တော်တို့ဆုံးဖြတ်ထားတာကြာပြီဒါပေမဲ့ကျွန်တော်တို့အဲ့လိုနေဆန်းနဲ့ကျွန်တော်တို့ကအဆုံမရှိဘူးဆိုတော့ဒါပထမဆုံးဆုံးရတာပေါ့ကျွန်တော်တို့နော်အရင်ရင်ခုံနေမရတော့ခုံခတ်တယ်ဆန်းဆိုတော့ပိုခတ်တယ်ဗမာစကားပြောရမှာအရန်ခတ်တော့လေအဲ့ပရိတ်သတ်တွေကကြည့်လိုက်လို့ရှိရင်ဟောကြည့်ဖို့ကောင်းတယ်အရန်ပြောလဲပါဒါပဲလေဒါပဲဒါပရိတ်သတ်တွေရဲ့တဘာဝဒါပဲအဲ့မဲ့ဆန်းတို့ဘက်ကဆိုရင်လေအရန်ပင်ပန်းတယ်တိချာတခါမဟုတ်ဘူးအဲ့လိုတခမ်းရပို့အတွက်ကောင်းတိချာပြန်ရိုက်ပြန်ရိုက်အဲ့လိုကောင်းဖို့အတွက်အဲ့မဲ့ချို့ဆဲတဲ့ပရိတ်သတ်ဆိုရင်လေဆန်းပြောချင်တယ်ချို့လူကြလို့ရှိရင်ဘာတန်းချစ်အောင်လဲဒီကောင်အဆောက်ယူပါတယ်အဲ့လိုပဲပြောချင်ကြတယ်အမှန်ဆိုရင်လေနေဆန်းတို့ TV ရောတခုလာဖို့အတွက်ကဘယ်လောက်ထိစူးစမ်းရလဲဆိုတာအဲ့တော့တွေးစစ်ချင်တယ်ပေါ့နော်အဲ့လိုလေဆန်းတို့အားနဲ့တော့မိတ်ကပ်တွေကစကြည့်လိန်ရတယ်ပတ်စံကုံကဝတ်ဆောင်ကစအဲ့လိုပေါ့နော်အားပေးတည်တယ်လို့နော်ဆဲချင်ရလေချက်ပေါက်လာပြီးလာဆဲလို့ရပါတယ်ဖုန်းခေါ်ပြီးလာဆဲပါကျွန်တော်တို့ဒီလိုပါပဲအခက်ခဲရောက်ရှိတာအခက်ခဲရရှိတာဘယ်လိုဒီလိုကလွယ်တဲ့လို့တော့မဟုတ်ဘူးနောက်ပြီးတော့တကယ်တကယ်က update စဉ်းစားတဲ့နေရာမှာကျွန်တော်တို့ဆို story line တွေဆိုရာနဲ့ချီပြီးရေးခဲ့တာဥနာပြောသလိုဗျာဒီအလုပ်ကဘာလို့ခက်ခဲတယ်ကျွန်တော်ဥနာအဆိုတော်တယောက်ဆိုရင်သူတစ်ချင်းတစ်ဘုတ်ထွက်ဖို့ဆို3-4လကြာမှသူတစ်ဘုတ်ထွက်ချင်းထွက်တာတစ်နှစ်လောက်မှတစ်ဘုတ်ထွက်ချင်းတာပြီးအဲတစ်ဘုတ်ကကောင်းလို့ရှိတော်တော်ခံတယ်ပရိသတ်ထဲမှာတော်တော်ခံတယ်တစ်နှစ်လောက်3-4လကျွန်တော်တို့အဲ့လိုမဟုတ်ဒီတစ်ပတ်ဗီဒီယိုကောင်းသွားနောက်တစ်ပတ်တကောင်းအောင်ထည့်ရဖို့တော့နောက်တစ်ခုစဉ်းစားတော့တစ်ပတ်မခံဘူးအစ်စ်လို့အဲ့တစ်ပတ်မှနှစ်ရက်နှစ်ပတ်လောက်ကြာဖြစ်ဘူးလားဗီဒီယိုမတင်တာကြာပြီနော်ဖြစ်ဘူးလားအေးဖြစ်ဘူးဟာဆက်တော့3ရက်ဆိုတခါတင်ရတယ်။ဩမလာဘူးဆိုတော့မလာသေးဘူးလားလို့အဲ့လိုလာ။အစ်စ်တွေမလာသေးဘူးလားအဲ့လိုမျိုး။တခါကြည့်ပြီးပြန်မကြည့်တော့ဘူးပုံစံလိုပေါ့နော်အဲ့လိုအစ်စ်တွေရောမျောနေကြတယ်။အင်းအဲ့လိုအစ်စ်တွေကတော့လှုပ်ရတာတစ်ခုနဲ့တစ်ခုမတူအောင်ဆိုတော့ခါရကတ်တာတွေလည်းရှိတယ်။နောက်ပြီးတခါရစဉ်းစားတာကြက်တာတွေလည်းရှိတယ်ဟုတ်။အခုဆိုရင်တော့ပို့ပြီးတော့ခက်ခဲမှာပေါ့။ဘောနောကင်မရာလည်းလုံးဝအခုဆိုရင်တော့ quality လည်း share နော် share ဆိုတော့ကျမတို့လည်းမသိဘူးလေကျမတို့ကဖုန်းတစ်လုံးနဲ့ဆက်တော့ပြီးသွားတော့အခုဆိုရင်တော့အရန်ခက်ခဲဖြစ်မယ်လို့ထင်တယ်နော်အဲ့လိုဟုတ်ပါဘူးကျွန်တော်မှမဟုတ်ပါဘူးဘယ်သူပဲခက်ခဲပဲသူလည်းခက်ခဲတာပဲသူလည်းဖုန်းနဲ့ဆိုပေမဲ့စဉ်းစားရတယ်လေစဉ်းစားရတဲ့အပိုင်းတွေရှိတာဒီတိုင်းကဘယ်သူမှမရလာဘူးစဉ်းစားရတဲ့အပိုင်းရှိလောက်ရတဲ့အပိုင်းတွေရှိတယ်နောက်ပြီးတော့ကျွန်တော်တို့ကြတော့ team နဲ့သွားတာဆိုတော့နည်းနည်းတော့ဟိုဖြစ်တယ်ဒါပေမဲ့ပုံစံချင်းကတော့အားလုံးတူတူပါပဲ